ကောင်းမောင်းတင်တာကိုအထောက်အကူဖြစ်စေတဲ့ဂိမ်းဟာရန်ကုန်ကွန်ပျူတာတက္ကသိုလ်ကျောင်းသားတွေရဲ့တီထွင်ဖန်တီးမှုစွမ်းရည်ပြပွဲမှာလူကြိုက်အများဆုံးဖြစ်ခဲ့ပါတယ်။ဒီသတင်းကိုသူစာလင်းကပေးပို့ထားပါရရှင်။ရန်ကုန်ကွန်ပျူတာတက္ကသိုလ်ကျောင်းသားလူငယ်များရဲ့တီထွင်ဖန်တီးမှုစွမ်းရည်ပြပွဲကိုဩဂတ်လ3ရက်နေ့ကရန်ကုန်ကွန်ပျူတာတက္ကသိုလ်မှာကျင်းပခဲ့ပါတယ်။ဒီပြိုင်ပွဲမှာပါဝင်မရှင်ပြိုင်ပွဲဝင်ရောက်ပြတ်တဲ့ Drive Application ကလူတွေကားမောင်းတဲ့အခါအထောက်အကူဖြစ်စေဖို့ဖန်တီးထားတဲ့ဂိမ်းဖြစ်ပြီးဒီဂိမ်းကလူတွေရဲ့စိတ်ဝင်စားမှုအများဆုံးရခဲ့တာကြောင့်အမများဆုံးရရှိခဲ့ပါတယ်။ကျော်ဒီပြိုင်ပွဲမှာကျွန်တော်ရဲ့ဟို simulation လေးကိုပြတာပါ။ simulation လေးကကျွန်တော်အပြင်မှာကားမောင်းတဲ့ပုံစံနဲ့ကြောင်းရေးပေးထားတာပါ။ကျွန်တော်ပုံမှန်သမိုးရှင်ကိုအပြင်ကောင်းမောင်းတဲ့ဂိမ်းလေးမှာဆိုရင်တို့မှာဗတ်မှန်လေးမပါဘူးပြ။ကျွန်တော်ဒီမှာじゃဗတ်မှန်လေးမှာပုံပေါင်းရေးပေးထားတယ်။ပြီးတော့ကျွန်တော်တို့ manual မောင်းညက်လို့ပြောကြအဆင်မပြေသေးဘူးပေါ့နော်။အဲ့ဒါကျွန်တော် manual ရအောင်လည်းရေးပေးထားပါတယ်။ဒါ manual နဲ့ပဲလည်းမောင်းလို့ရပါတယ်။ဟိုဆရာမခွေးမှာじゃကျွန်တော်တို့လိုအပ်တဲ့ effect တွေအကုန်ထည့်ပေးထားပါတယ်။ကျွန်တော်တို့အပြင်မှာကောင်းမောင်းတဲ့အတိုင်းပေါ့နော်။အားရထားတဲ့အချိန်မျိုးမှာဆိုဆရာရင်တဲ့ရင်ဆရာရင်ကကြက်နေတာပေါ့။အဲ့လိုကြက်နေတဲ့ effect ရေပြီးတော့ကျွန်တော်ကားဘိန်းစားနေပြီဆိုတာဆရာရင်ကပေါ့ဆင်းသွားပြီးတော့အဲ့ပေါ့ဆင်းတဲ့အတိုင်းလေးသွားနေမယ်ပြီးတော့ရှင်ကားအရှိန်များလာတဲ့အမြအဲ့ဒီအရှိန်နဲ့လိုက်ပြီးတော့အချိုးညောင်တိုက်ပြီးဆရာကြီးကလိုက်ပြီးချက်လာမယ်ပေါ့နော်ဖန်တီးမှုစွမ်းရည်ပြိုင်ပွဲမှာအဖွဲ16ဖွဲ့ကကျောင်းသားဥယျာဉ်အယောက်40ပါဝင်ရှင်ပြိုင်တာဖြစ်ပါတယ်လူငယ်ကျောင်းသားတွေဖန်တီးထားတဲ့ game software web application နဲ့ android application စတာတွေပါဝင်ပြီးပြိုင်ပွဲဝင်ကျောင်းသားတွေအတွက်စုအမျိုးအစား3မျိုးသတ်မှတ်ပေးထားပါတယ်ဒီပြိုင်ပွဲကိုကျောင်းသားတွေအနေနဲ့ကျောင်းသားအပြင်တီထွင်ဖန်တီးမှုစွမ်းရည်တွေမြင်မားစေဖို့ပြိုင်ပွဲကျင်းပရာဖြစ်တယ်လို့ပွဲစီစဉ်သူကပြောပါတယ်ဒီပွဲလုပ်ပြရရဲ့ချက်ကကျွန်တော်တို့ကျောင်းသားရဲ့တီထွင်ဖန်တီးနိုင်မှုစွမ်းရည်စွမ်းရပါတော့ကျွန်တော်တို့ကျောင်းသားရဲ့တီထွင်ဖန်တီးနိုင်တယ်ပြီးလို့ရှိရင်လည်းဒီလိုမျိုးတကယ်တက္ကသိုလ်ပိုင်းမှာလည်းကျွန်တော်တို့ဟိုလိုရမလဲကျောင်းကလက်တွေ့စာရေးတာမကပဲပေါ့နော်ဒီလိုမျိုးအပြင် product တွေဖန်တီးနိုင်တယ်ဆိုတော့ဟိုဟာရွေးချက်နဲ့ပြုလုပ်ဖြစ်တာပါခင်ဗျာဒီကျောင်းသားတွေရဲ့တီထွင်ဖန်တီးမှုစွမ်းရည်ပြိုင်ပွဲကိုနှီးပညာပိုင်းကိုစိတ်ဝင်စားသူတွေလာရောက်လေ့လာကြပါတယ်။လေ့လာပြတဲ့အကြောင်းကျွန်တော်ကအဲတက္ကနိုလော်ဂျီနဲ့ပတ်သက်လို့ရှိရင်ကျွန်တော်တော်တော်စိတ်ဝင်စားတော့ကျွန်တော်ညီလေးတွေကလည်းဒီကျောင်းမှာရှိနေတော့သူတို့ဒီကျောင်းမှာအဲ့လိုမျိုးကျောင်းသားကျောင်းသူလေးတွေရဲ့အဲ့လိုမျိုးသူတို့ရဲ့တီထွင်ထားဖန်တီးထားတဲ့အဲ့လိုမျိုး application လေးတွေ software လေးတွေ website လေးတွေအဲ့လိုဟာမျိုးလေးတွေကိုပြပွဲလေးရှိရဆိုအဲ့ဒါလာကြည့်ပြတာအားပေးပြတာပါအကောင်းပါလေဗျာကျွန်တော်တို့ကနီးပညာခေတ္တမှာဒါဒီအခုကလေးဆိုနီးပညာခေတ္တမှာသူကဝေဖွားလာကြတာကြီးပြင်းလာကြဆိုတော့နီးပညာကကဘာနဲ့အမီရေပောင်တန်းနိုင်အောင်ကြိုးစားတာအကောင်းဆုံးပါပဲဒါဒီပြန်ပွဲမှာ 3D game မျိုးစားကိုဖန်တီးထားတဲ့ Sist in Your Brain ဖွဲ့က First Feedback Trial Award ဆုကိုရရှိခဲ့ပါတယ်ရန်ကုန်ကွန်ပျူတာတက္ကသိုလ်မှာဒီလိုပြန်ပွဲကျင်းပတာနှစ်ကြိမ်ရှိပြီဖြစ်ပါတယ်ကျွန်မကသူစာလင်းပါ